ပြီးဆက်ဆွန့်လို့ပြီးတော့ခက်ခဲပင်မကျန်တဲ့မှုများစွာနေပြီးတော့တိုက်ပွဲဝင်နေသူတို့အစစ်မြေနိုင်ငံသားဖြစ်ကျွန်တော်တမိုးထားတယ်ဒါပေမဲ့ကျွန်တော်ကိုကျွန်တော်အစစ်နိုင်နေသေးတယ်ကျွန်တော်သူတို့တော့မလုပ်နိုင်ဘူးအသက်သေးမှာမို့လို့ပတ်စဖို့အခုပဲတက်တန်းမတွန်းချက်ချင်းဖမ်းပြီးတော့ပြန်ပို့ခံရမှာမို့လို့ဒီလိုမျိုးမို့လို့မဖြစ်မနေစိတ်မပါဘူးဖက်စစ်ကိုလည်းအာမပေးခြင်းဘူးကျွန်တော်ရေးတာရှင်းတယ်ဖက်စစ်ကိုအာပေးရန်ဆိုတဲ့အသုံးတော့ဖက်စစ်ကိုအာမပေးခြင်းပဲဆောင်လိုက်ရတဲ့ပုံကိုယ်လေးဒီအဝင်းဝိုင်းထဲမှာတခါလေဝလုံးချီနဲ့တင်းရန်လို့ဖြစ်သွားတဲ့အကြောင်းမျိုးပါသွားတယ်ကျွန်တော်နားလေအဲ့တော့အဲ့လိုမျိုးလူမျိုးတွေကျွန်တော်တောင်းပန်တယ်တော့ထပ်ပြေးလာတယ်သုံးဖို့နိုင်ငံမလုပ်လာလို့တဲ့ဟေးတောက်စားနိုင်ကလတ်တဲ့ပျော်ပါတောက်စားရန်ကရေးလဲဝါလာနဲ့တော်လိုင်းရက်ကိုနဲ့မဆိုင်ဘူးနေလူရန်သားရှိတယ်ဒီလိုလူမျိုးတွေတော့ကတော့ကျွန်တော်ရဲ့ဖက်စစ်အားပေးတဲ့အကြောင်းအစ်စ်နေနိုင်ငံသားဖြစ်ကျွန်တော်ကိုကျွန်တော်တတ်မှတ်တယ်ဆိုလို့ယူဆချက်ကိုကျွန်တော်လုံးဝမပေးဖြတ်နိုင်ဘူးအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့အကျန်းဖက်စစ်ကောင်စီထံအခွန်ဆက်တာနေတဲ့ပြည်ပရောက်ရွှေပြောင်းလို့တမများအားအစစ်နိုင်နိုင်ငံသားအဖြစ်ပြောဆိုခဲ့မှုအပေါ်ဗိုလ်ကြီးဟောင်းနေမျိုးစဉ်ဘက်ပြန်လည်တောင်းပန်လိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ဗိုလ်ကြီးနေမျိုးစဉ်ကသွေးစွန်ငွေဖြတ်တောက်ရေးအစိတ်ပိုင်းတစ်ခုဖြစ်တယ်ပြည်ပရောက်ရွှေပြောင်းလို့တမများအနေနဲ့အစိုးရစီတရားဝင်အခွင့်ပေးဆောင်နေမှုများရှိနေသည့်အတွက်အခွင့်ပေးဆောင်တဲ့ရွှေပြောင်းလို့တမများအားအစစ်နိုင်နိုင်ငံသားအဖြစ်သတ်မှတ်မိဟုရခိုင်ရဲပိုင်းကကြေညာလိုက်တာပါအဆိုပါကြေညာချက်နဲ့ပတ်သက်ပြီးဗိုလ်ကြီးနေမျိုးစဉ်နဲ့ပြည်ပရောက်အလုပ်သမားတွေကြားနားလည်မှုလွဲမှားပြီးဗိုလ်ကြီးနေမျိုးကိုတိုက်ခိုက်မှုတွေပုံမှုများပြားလာတယ်လို့ဗိုလ်ကြီးနေမျိုးစဉ်ထံလူလန်းနေတဲ့အလှရှင်အချို့ကပါလူလန်းမှုတွေရက်ဆိုင်လိုက်ကြပါတယ်ဒါနဲ့ပတ်သက်ပြီးဗိုလ်ကြီးနေမျိုးစဉ်ကဘလို့ရီတောင်ပညာသားပါပါပြန်လဲတောင်းပန်လိုက်တယ်ဆိုတာအလုံးအတူနားဆင်ဝေဖန်ကြည့်လိုက်ရအောင်ဗျာအမရှိရောက်နေတာပါချက်ဆောင်ဗီဒီယိုရောဒေတာမှာတောင်းရဆက်ပြုနေတဲ့တောင်းစကန်တင်နေမှာလည်းရောက်နေပါဒါတော့အစားအိမ်ညာလာလူင်းနဲ့ကလေးတွေဒီရေသားမှာရှိတဲ့ကလေးတွေအတွက်ညာရောက်ခွင့်ကုသိုလ်ဆိုလာနဲ့ဒီဒီစနစ်တွေလာတက်ပြတာပေါ့တက်ပြရင်းနဲ့ကျွန်တော်ဒီကိနိုင်ငံငယ်ရောက်ပြည်သူတွေကိုကျွန်တော်တင်ပြခြင်းနဲ့အကြောင်းအရာလေးပါပြီးခဲ့ရက်နေငယ်ကကျွန်တော်ရေးလိုက်တဲ့ post တစ်ခုကြောင့်ကျွန်တော်အပေါ်မှာတချို့ဒီကျွန်တော်တို့အတူတူခါခါမုန်းတီးတယ်ကျွန်တော်ရွှေချတယ်ဆိုပြီးပြောလာကြတဲ့အစီအပိုင်းတွေရှိပါတယ်ဒီနေ့မှကျွန်တော်တင်ပြခြင်းနဲ့ရှိပါတယ်ကျွန်တော်အနေနဲ့ဘယ်အစိုးရအဖွဲ့ဝင်မှမဟုတ်တဲ့ကြောင့်ကျွန်တော်ဘသူကိုဘယ်ဝါဝါဘယ်ဝါဘာလို့တရားဝင်နေနဲ့ကျွန်တော်မှာကန့်တတ်တမတ်ပိုင်ပဲမရှိပါဘူးမှန်ပါလေဒါပေမဲ့လူတယောက်အနေနဲ့ကျွန်တော်ဟာဘယ်သူကိုတော့တန်ဖိုးထားတယ်ဘယ်သူကိုတော့ဖြစ်တန်ဖိုးဒီလောက်ပဲထားပြီဘယ်သူကိုတော့အစ်စ်နေနေဆိုတော့ကျွန်တော်အနေနဲ့နိုင်ငံသားအနေနဲ့လူသားတိုင်းအနေနဲ့ထားဖို့ရှိပါတယ်ဥမာအခုရုရှားကိုစစ်ကူသွားပြီးတောင်းနေဆိုတဲ့ခင်ကြီးလူမျိုးတိုင်းမျိုးဖြက်စီးနေတဲ့မင်းအွန်လိုင်းလူမျိုးကိုကျွန်တော်ကအစ်စ်မြင့်နိုင်ငံသားကျွန်တော်နဲ့ဒန်းတူရှိတဲ့နိုင်ငံသားဖြစ်ကျွန်တော်တို့မတတ်မနိုင်ဘူးမတတ်မနိုင်လို့လည်းပဲသူ့ကိုထောက်ခံနေတဲ့အဝင်းဝန်းတစ်ခုလုံးကိုတွန်းလှန်ဆန့်ကျင်ဒီမှာတွေ့ရင်တတ်ဖို့ကြိုးစားနေဖြစ်တယ်အဲ့တော့ကျွန်တော်တို့လူလူချင်းချင်းမခွဲခြားရဘူးဆိုတဲ့အယူဆဟာတော်လန်ကြီးဖြစ်ပွားနေတဲ့နိုင်ငံတစ်ခုတကတော့လုံးဝပါခွဲခြားပြီးကျွန်တော်ရန်သူမိမိကျွန်တော်တို့တုတ်တင်နေရတာတက်ဖြတ်နေရတာနှိမ့်နေနေရတာဆွဲဆောင်စီယူနေရတာဖြစ်တယ်အဲ့တော့မလို့ကျွန်တော်ပထမဆုံးလူလူချင်းချင်းအစင်းတိုင်းမခွဲပါနဲ့ခွဲကြမလို့ဘူးဆိုတဲ့ယူဆချက်ကိုကျွန်တော်နေနဲ့လက်မခံဘူးလို့ပြောရတယ်နောက်တစ်ချက်ဒီလက်ချက်ကကြတော့ကျွန်တော်တို့ဖက်စစ်ကျမ်းဖက်ဝါဒကိုအမြင့်တွယ်စီဖို့ခိုင်မာစီဖို့ပုံပွကြီးဆောင်လာစီဖို့မင်းအွန်လိုင်းတယောက်ထဲမှာတာဝန်ရှိတာမဟုတ်ဘူးမင်းအွန်လိုင်းနဲ့ကတ်လုံနေတဲ့အွန်လိုင်းတွဲလို့ဘုကျုံယူနေတဲ့ကောင်တွေမှလည်းတာဝန်ရှိတာမဟုတ်ဘူးဒီလူတွေဒီလူတို့စင်ငဲစင်ငဲပံပိုးပေးနေတယ်ပြိကတ်တစ်ဖွဲ့ထိတ်ပါဒီတစ်ဖွဲ့ဒီတစုနေနိုင်ဖို့တဲ့အောက်ခြေအလော်အသီးသီးကဖက်စစ်ကျမ်းဖက်ရန်နေရာကြီးလဲပတ်တောက်ခံနိုင်စီဖို့ငွေကြေးရတော့လောက်ပညာရရတော့လောက်လောက်အားရတော့လောက်နှီးပေါင်းစုံနဲ့ပံပိုးပေးနေပြိကတ်တစ်ဖွဲ့ရှိအောက်ခြေအကုန်လုံးကလည်းပဲဒီစနစ်ဆိုးကြီးလဲပတ်နိုင်ဖို့ပေါင်ဝင်ထမ်းဆောင်ပေးနေတဲ့အစိတ်တင့်မှုကိုဖြစ်စေတော့ရတာဒီဖြစ်ဘာလို့တတ်မှမဖြစ်စင်တကောင်ကြီးတုံးနဲ့လဲသွားအောင်ပြစ်ခတ်နိုင်တဲ့အစိတ်ကလည်းအစိတ်ဖြစ်နောက်တစ်ဖက်စီကြမှာတည်သွားနိုင်အောင်ဗာလိရင်ရှင်အစိတ်ကလည်းအစိတ်ပါဆိုတော့ဒီဖက်စစ်ကြမ်းဖက်ဝါလာကြီးကိုလက်ပတ်ပံမှုပေးနေတဲ့အရာအသီးသီးထောက်ပံ့မှုအသီးသီးအားလုံးဟာဖက်စစ်ကြမ်းဖက်ဝါလာလက်ပတ်စီမှုကိုပံ့ပိုးပေးနေသူတာဖြစ်တယ်ဒါကျွန်တော်ဘက်ကတော်လိုင်းနေမြေမှာရောက်နေတဲ့လူတယောက်အနေနဲ့ကျွန်တော်ယူဆချက်ဖြစ်နောက်ထပ်ပြောချင်တာကျွန်တော်အခုမြေပြင်မှာလက်ရှိတိုက်ပွဲတွေမှာကျွန်တော်ကိုယ်တိုင်အလောင်းမြေချနေတဲ့အချိန်မှာအန်ကျိတ်မျက်ရည်ဝိုင်းပြီးတော့အသက်မဲ့သွားတဲ့ပြည်သူတော်လိုင်းသူရဲကောင်စစ်သူရဲကောင် PDF KNDF K စသဖြင့်တော်လိုင်းသူရဲကောင်လူငယ်လေးရဲ့အလုံးမြောက်များစွာကိုမျက်ရည်ဝိုင်းပြီးကျွန်တော်ကြည့်ခဲ့ကြည့်တဲ့အချိန်မှာသူတို့တွေသူတို့ဖြတ်သန်းဖို့တချို့ဆိုကျွန်တော်လည်းအတူတူကလက်ပုံးတတိအတူတူနေရင်မ
မနေ့ရမယ်ကျွန်တော်လည်းဘုံဖက်ဓာတ်ပုံရိုက်စကားကြီးပြောဟီးဟားနေနောက်နေသူအတက်မဲ့ခန္ဓာကိုဂလုံးတက်တက်ပေါက်သွားတဲ့အပုတ်ကြီးနေဆိုတော့တို့တွေရဲ့ပေးဆက်ရက်တိမှုကျွန်တော်ကြည့်တဲ့ခါမှာတို့တွေဟာဘာလိုဘာမှမရှိဘူးဘာမှမျှော်လင့်ခြင်းမရှိဘူးတို့မျှော်လင့်ထားတဲ့ဟာတစ်ခုတည်းမှရှိတယ်ဒါပါလဲတိုင်းပြည်လွတ်လပ်ဖို့နဲ့ဖက်ဆစ်ချုပ်ငင်းဖို့တို့မှာနိုင်ငံသားပွားမယ်တို့ရာထူးရခိုင်းရမယ်တို့ဘာမှတက်ဆတာမရှိဘူးပေးဆက်မယ်ဆွတ်လို့မယ်ဆိုတာအဆုံးလို့မူတက်တက်ကျွန်တော်စိတ်ထဲမှာခက်ရရင်နှမ်းရရင်နော်စော်ကားတာမဟုတ်ဘူးခက်ရရင်နှမ်းရရင်အမြဲတမ်းတကူကြီးပါတယ်ဆိုတဲ့ဘယ်သူတော်စင်ပုဂ္ဂိုလ်ကြီးပြောပြစီကျွန်တော်စိတ်ထဲမှာအဲ့သူတော်စင်ပုဂ္ဂိုလ်ကြီးထက်ဟုတ်ပြီအသက်မဲ့သွားတဲ့ body တော်လိုင်းကြီးတက်သားတယောက်ကအလောင်းအာမျော်လင့်ချက်မှမရှိဘဲနဲ့ရင်းရင်ပြတ်သားတဲ့ယုံကြည်ခြင်းနဲ့တိုက်ပွဲဝင်မယ်ဆိုတဲ့သူတို့ရဲ့သူရဲ့ကောင်းမြတ်ဝန်ဒါကိုပို့ပြီးတိုင်းပြည်အတွက်တကူရှိတဲ့စိတ်ဆွမ်းပိုင်ရှင်တွေဖြစ်အစ်င့်မြင့်နိုင်ငံသားတွေဖြစ်ကျွန်တော်တန်ဖိုးထားတယ်အကျွန်တော်ဟာအစ်င့်မြင့်နိုင်ငံသားတယောက်မဖြစ်နိုင်ဘူးဘာကြောင့်သူတို့ရဲ့ body လို့တာလပတ်ချုံပြီးမိုးရွာထဲမှာတညာလုံးနေမနေနိုင်ဘူးကျွန်တော်ဆောင်းလေးနဲ့မိုးကာလေးအောက်မှာအိမ်မှာအိပ်ပြောသူတို့တညာလုံးနှညာလုံးမအိပ်ဘဲနဲ့တိုက်ပွဲဝင်နေလားကျွန်တော်မနေနိုင်ဘူးကျွန်တော်တို့ကမနေတော့တန်းတော့3နှစ်နိုင်တော့အိမ်မှာကျွန်တော်နေလို့ရတယ်။တို့တို့ဘာမှမရှိငွေကြီးနဲ့စားပြီးတိုက်ကျွန်တော်မတိုက်နိုင်ဘူး။ကျွန်တော်တို့မှနည်းနည်းလေးခင်းလေးပါမှကျွန်တော်စားတယ်။ကျွန်တော်အစ်င့်မြင့်လူမဟုတ်သေးဘူး။အမေပြင်းမှအတူတူရှိနေတယ်ကျွန်တော်ခံစားချက်။ဒါပေမဲ့တို့တို့ကိုအစ်င့်မြင့်လူအစ်င့်မြင့်စိတ်ထားအစ်င့်မြင့်နိုင်ငံတော်ကြီးပေါ်ပေါက်အောင်ကြိုးစားနေတယ်။အစ်င့်မြင့်နိုင်ငံသားတို့ကိုဂုံပြုတ်နိုင်တဲ့ဆွမ်းဟာဒါပဲကျွန်တော်မှရှိတယ်။ဒါကြောင့်တို့အားလုံးကျွန်တော်ကအစ်င့်မြင့်နိုင်ငံသား PDF လေးပဲဖြစ်ဖြစ်ဂျဲမီရဲဖို့ဘယ်လိုပဲဖြစ်ဖြစ်ပေးဆက်ဆွလို့ပြီးတော့ခက်ခဲပေမန်းကျန်တဲ့မှုများစွာနေပြီးတော့တိုက်ပွဲဝင်နေသူတို့အစ်င့်မြင့်နိုင်ငံသားအဖြစ်ကျွန်တော်တမိုးထားတယ်။ဒါပေမဲ့ကျွန်တော်ကိုကျွန်တော်အစ်င့်နေနေသေးတယ်။ကျွန်တော်တို့တော့မလုပ်နိုင်ဘူး။အစ်င့်နေနေသေးတယ်။အဲဒါပေမဲ့ထပ်ပြောချင်တာအခုကျွန်တော်ကတုံးတက်လိုက်တယ်။ဖက်စစ်အကြမ်းဖက်ဖက်စစ်ကိုထောက်ခံအားပေးပြီးအခွင့်အဆောင်တွေလည်းဘယ်သူမှမဆိုကျွန်တော်အစ်င့်နေနိုင်ငံသားဖြစ်တတ်မှတ်မယ်။ကျွန်တော်ကိုယ်တိုင်လည်းအစ်င့်နေနိုင်ငံသားပါပဲ။အစ်င့်နေနိုင်ငံသားမဲ့တတ်မှတ်မယ်ဆိုတာရှုံချလူစိအုတ်ခတ်လူစိနှိမ်နေပြီးတော့ခွဲခြားလူစိကြောင့်ပြောတာမဟုတ်ဘူး။ကျွန်တော်တို့တိုင်းလုံးတစ်ပြည်လုံးခုချိန်မှာအဆုံးသတ်တိုက်ပွဲအနိုင်နှွဲဖို့အတွက်ပိုင်းဖြတ်တဲ့ပြတ်သားတဲ့မဖြစ်မနေငါတို့အားလုံးအတူတူလုံးမဆူရမယ်ရတော့မယ်ဆိုတဲ့အချိန်နဲ့တိုင်းလစ်မိကေဒါကိုစဉ်းစားစေခြင်းလို့ကျွန်တော်ကဒီမိသားတစ်ခုစနစ်တန်တစ်ခုကိုရှုတ်လိုက်တဲ့သဘောသာဖြစ်တယ်ခွဲခြားလို့သဘောမဟုတ်အခုဆိုရင်အစ်စ်နိုင်နိုင်ငံသားဆိုတဲ့အတုံးလုံးကိုတချို့ကရင်ထုမနာကြည်ခွဲကြတယ်နေမျိုးဆရာဘာကောင်းမလို့ငါတို့အစ်စ်နိုင်လို့ပြောတာလေဒီတော့ဘာကောင်းမလို့ခွဲခြားတာလေမဟုတ်ပါဘူးအဲ့လိုစကလုံးသာမသုံးမဲနဲ့ကျွန်တော်ကအခုမဆောင်ကြပါနဲ့ဗျာတခွန်ကြီးအထူးမှခင်ပြမှာမဟုတ်ဘူးဘယ်သူမှဒီအစင်းနေညအစင်းမြင့်ညဆိုအတွေးကိုစဉ်းစားမှာမဟုတ်ဘူးအခုဆိုရင်ကျွန်တော်ကပြောလိုက်လို့ဟာဒီကောဘာအောင်မို့လို့ပြောတာလေကျွန်တော်လည်းအစင်းနေနိုင်ငံသားပါဘာလို့ပြောပြမယ်ကျွန်တော်ပတ်စလို့ရှိရင်ခင်ဗျားမှလည်းပတ်စလို့ရှိတိုက်တဲ့နိုင်ငံသားတိုက်တဲ့နိုင်ငံသားကမ္ဘာနိုင်ငံဘယ်နိုင်ငံ immigration ကမြန်မာ passport အနည်းကိုအစင်းမြင့်နိုင်ငံသားဩစတြေးလျလိုကနေဒါလိုဂျပန်လိုစင်ကာပူလိုနိုင်ငံသားတွေလူချင်းချင်းတူတူဝန်တန်းစီကြတယ်ဘယ်နိုင်ငံကကျွန်တော်တို့နိုင်ငံကိုသူတို့နဲ့ဒန်းလူဆက်ဆံတယ်ချက်ချက်ဖဲဒီအနည်းပဲသွားဟွာနေကျွန်တော်တို့နိုင်ငံသားအားလုံးကအစ်စ်နေနေတဲ့ဘဝကိုဖြတ်တန်းနေရတယ်ဆိုတော့တွေးမိစေချင်လို့ကျွန်တော်ကဒီစကလုံးတမင်တကာသုံးတာဖြစ်တယ်အဲ့လိုမျိုးကျွန်တော်သုံးလိုက်ဟာတို့အစ်စ်နေမင်းကဘာကောင်မလို့ဆိုတဲ့မဟုတ်မတွေးပါနဲ့ကျွန်တော်ကတမင်တကာဇာတိသွေးဇာတိမဲ့ကိုနှိုးကြွလာစေချင်လို့ကျွန်တော်တို့တိုင်းပြည်အဆအဆရပျက်စီးနေတယ်ဇာတိတာဘာနိုင်နေပျက်စီးနေတယ်အုပ်ချုပ်သူတွေလူသားသမားတွေကအုပ်ချုပ်နေရာယူအတင်းလုံးနေတယ်ဖက်စစ်ဝါဒကြီးကိုတိဆောက်ဖို့ကြိုးစားနေတယ်ပြည်သူတရားလုံးကစစ်ပေးဆောင်ဒုက္ခနဲ့အကြီးကျယ်ဒုက္ခရောက်နေတယ်တိုင်းလုံးတပြည်လုံးပျက်စီးနေတဲ့အချိန်မှာအယားယားနှိမ့်ကြတဲ့အချိန်မှာကျွန်တော်တို့ကနှိမ့်ကြနေတဲ့ဘဝကိုနှိမ့်ကြနိုင်မှာမသိဘဲနဲ့ကိုရောက်နေတဲ့အချိန်မှာကိုတာယာနေပြီးတော့ကိုမိသားစုပုံမှန်ဝင်ငွေပြန်ပို့ပေးနိုင်ပြီးတော့ဖက်စစ်ကို30ဆောင်ပြီးတော့တော်လန်ရေးကိုကိုချက်ပေးနိုင်နေတာငုံနေရပြီးတော့ဆိုတဲ့အတွေးခေါ်လေးနဲ့ပုံမှန်သွားနေရနေပြီးကျွန်တော်တို့ပုံမောကျေပြတ်စွာစဉ်းစားစီခြင်းလို့ကျွန်တော်ကဒီစကလုံးကိုတမင်တကာသုံးလိုက်တာဖြစ်တယ်ကျွန်တော်တချို့ကဒီကောင်ဆောင်းမိုင်းကားမှမသိဘူးဒီကောင်မိုင်းရိုင်းနေစစ်တကထွက်လာလည်းကောကိုမားကိုဝန်ခံမှမသိဘူးပြောနေအခုတွေ့တိကျွန်တော်အမားတစ်ခုကိုကျူးလွန်တာမဟုတ်ဘူးအဲဒီကျွန်တော်ကိုတောင်းပန်ခိုင်းတဲ့လူတွေကျွန်တော်တောင်းပန်မယ်ဆိုပါတော့ဖက်စစ်ဝါဒထောက်ခံသူဖက်စစ်အားပေးပြီးအခွန်ဆောင်သူပြည်သူတွေကိုကျွန်တော်တောင်းပန်ပါတယ်ဗျာသူရင်ကျွန်တော်တောင်းပန်ခြင်းကိုတောင်းဆိုရင်ဒီအားလုံးဟာလူတွေရောဖက်စစ်ကိုထောက်ခံနေသူမဖြစ်တော့ဘူးလားကျွန်တော်ကိုယ်တိုင်လည်းဖက်စစ်ကြီးကိုပြက်ပြက်သားသားတော်လန်နေတယ်ဆိုတော့တော်လိုင်းသမားဘဝနေနှိမ့်ကြပြီးတော့ဖက်စစ်ကိုအလိုလျောက်ဒူးထောက်ဖို့ဖြစ်မတော့ဘူးလားကျွန်တော်ကိုဖက်စစ်ကိုဒူးထောက်ဖို့အတွက်အမားတောင်းပန်မှာဆိုတောင်းဆိုခိုင်းတာမျိုးတွေမဖြစ်နိုင်ဘူးလားကျွန်တော်တောင်းပန်ရမယ့်ပြည်သူကတစ်ခုမျိုးပဲရှိကျွန်တော်အခုယဉ်ညွန့်လိုက်တဲ့ဖက်စစ်အားပေးရန်အခွန်ဆောင်သူဆိုတဲ့ဇာတ်ဝါဒအစုထဲမှာမဖြစ်မနေမှုလို့အသက်သေးမှာမို့လို့ပတ်စဖို့အခုပဲတက်တမ်းမတွန်းချက်ချင်းဖမ်းပြီးတော့ပြန်ပို့ခံရမှာမို့လို့ဒီလိုမျိုးမလို့မလို့မဖြစ်မနေစိတ်မပါဘူးဖက်စစ်ကိုလည်းအာမပေးခြင်းဘူးကျွန်တော်ရေးတာရှင်းနေဖက်စစ်ကိုအာပေးရင်ဆိုတဲ့အသုံးလုံးဖက်စစ်ကိုအာမပေးခြင်းပဲဆောင်လိုက်ရတဲ့ပုံကိုယ်ကြီးဒီဝန်းဝန်းထဲမှာတစ်ခါလေဝလုံးချင်းနဲ့တင်းရန်လို့ဖြစ်သွားတဲ့အကြောင်းပဲပါပါလားကျွန်တော်နားလေအဲ့တော့အဲ့လိုမျိုးလူမျိုးတွေကျွန်တော်တောင်းမယ်မဖြစ်မနေဆောင်နေတစ်ဖက်ကတော်လိုင်းရထောက်ပေးနေတယ်ဒီလိုလူမျိုးတွေကျွန်တော်တောင်းမယ်ဒါပေမဲ့
ဖက်စစ်ကိုရရရော်ရော်ခေါ်ဆောင်နေတချို့တမောသားတွေရှိတယ်။တမောကုမ္ပဏီရှိတယ်။တချို့တွေတော်လိုင်းအိမ်မှာဘာမှပါဝင်ကူညီမရှိဘူး။နိုင်ငံကြောင်ကိုထွက်ပြေးလာတယ်။တုံးမနိုင်ငံကြောင်မလုပ်လာလို့တဲ့။ဒီတောက်စားနိုင်ကလတဲ့ပြောပါတောက်စားရန်ကရေးလဲဝါလာနေတော်လိုင်းရကိုနဲ့မဆိုင်ဘူးနေလူရန်သားရှိတယ်။ဒီလိုလူမျိုးတွေတို့ကတော့ကျွန်တော်ရဲ့ဖက်စစ်အားပေးတဲ့အတွက်ကြောင့်စစ်နေနိုင်ငံသားဖြစ်ကျွန်တော်ကိုကျွန်တော်တတ်မှတ်လို့ဆိုတဲ့ယူဆချက်ကိုကျွန်တော်လုံးဝမပင်ပြတ်နိုင်ဘူး။ဒါခက်ပြက်ပြက်ခက်ရှင်းရှင်းတို့ကိုဆုံးဖြတ်ခြင်းမဟုတ်ဘူး။တို့ဘာသာတို့ပြန်တွေးမိပြီးတော့ငါတို့နိုင်ငံတကာသွားတဲ့ခါမှာငါဟာငါအဖေကြီးကဘူချုပ်ကြီးမို့လို့ငါအဖေကဆရာဝန်ကြီးမို့လို့ငါကိုယ်တိုင်လည်းဘာကောင်ကြီးမို့လို့အမှဘန်ထဲမှာတန်းပန်းတန်းရှိပြီမယ်ဒီ passport ကိုင်ပြီးဘယ်နိုင်ငံသွားသွားငါမျက်နှာငယ်ရတာရှက်ဆရာပါလားလို့တို့တွေးမိစေခြင်းလို့ကျွန်တော်အမုန်းခံပြီးတော့တုံ့ဆော်လာတာဖြစ်တယ်အဲ့တော့အစ်စ်နေနိုင်ငံသားဆိုတာကျွန်တော်လည်းတတ်မလို့မရဘူးလူကြီးမင်းလည်းကိုယ့်ကိုယ်ကိုတတ်မလို့မရဘူးဒါပေမဲ့ကျွန်တော်တို့အားလုံးဟာတနိုင်ငံလုံးဟာအစ်စ်နေနိုင်ငံတစ်ခုရဲ့နိုင်ငံသားတွေဖြစ်နေတယ်ဆိုတာကိုတွေးစေခြင်းလို့ဒီစကားလုံးတုံ့နှုတ်တာဖြစ်တယ်အဲ့တော့အစ်စ်နေနိုင်ငံဖြစ်နေတဲ့အစ်စ်နေနိုင်ငံသားဖြစ်မဖြစ်မလို့ဘယ်သူပဲဆွဆွဘယ်သူပဲပြောခင်ဗျားတို့တေချာပတ်ဖို့အဝင်မှာလောက်ကအဝင်မှာကြည့်လိုက်ကိုကိုကိုလည်းခံစားမိအဲ့တော့ဒီမျိုးစင်ဆိုတဲ့ကောင်ကပြောလို့အစ်စ်နေနိုင်ငံသားဆိုအသုံးလို့နားတယ်ဆိုရင်သူများနိုင်ငံ immigration မှာဝင်လို့သူများနိုင်ငံသားလူမျိုးချားကမတူမတန်သောခွဲခြားဆက်စားတဲ့ခါမှာပိုနာတတ်အောင်ခင်ဗျားတို့စူးစမ်းပါအဲ့ဒီအချိန်မှာတော့မနာဘူးငုံငုံလေးနေခဲ့ပြီးတော့ဒီမျိုးစင်ပြောမှနားတယ်ဆိုရင်ခင်ဗျားကလူညာပဲအဲ့တော့ကျွန်တော်တောင်းပန်တဲ့လူကိုကျွန်တော်တောင်းပန်တယ်အေးကျွန်တော်တို့မနှက်ဖြန်ဆိုဘာမှမသိဘယ်ရှင်တည်မဲမဲမသိတဲ့အချိန်ကြီးဖြတ်သန်းနေရလူပြောမှုလို့ချစ်ချင်းမုံညင်ကျွန်တော်တို့ပြဿနာမရှိဘူးကျွန်တော်တို့ဘောကရှင်တန်လုံးဘာလုံနိုင်ခဲ့လဲဘလောက်ထိလုံနိုင်ခဲ့လဲကိုကိုကိုပဲတည်တဲ့ဂုံယူခြင်းနဲ့ပဲကျွန်တော်တို့သွားနေပြီဖြစ်တယ်ဆိုတော့ဘဒူးရဲ့မုံညင်ဘဒူးရဲ့ချစ်ချင်းမှာကျွန်တော်ခေါင်းနဲ့မထက်ဘူးကျွန်တော်တိုင်းပြည်ကောင်းကြခဲ့ပဲနော်လာနော်သားကြီးကောင်းကြခဲ့ကျွန်တော်အသက်ရှင်ခိုင်လုတ်ခွင့်ရခဲ့တဲ့တန်ဖိုးကိုကိုကိုအကောင်းဆုံးတုံးချခဲ့တဲ့ချူကိုကိုဂုံယူမဲ့လို့ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ကိုအပပဆက်ဆက်ပြောနေတဲ့ပုံကိုရှိတယ်တချို့ပါပါလက်လက်ပြောနေတဲ့ပုံကိုရှိတယ်တချို့တောင်းပန်ပါလို့ဆိုနေတဲ့လူတွေရှိတယ်ဒါကြောင့်မလို့တောင်းပန်ပါဆိုတဲ့အသုံးလုံးဟာစောစောကမတိလိုက်ပါသားရှိတော့လူတန်းစားအတွက်ကျွန်တော်ရည်ရွယ်တယ်ကြံတော့လူတန်းစားအတွက်မရည်ရွယ်ဘူးဆိုတော့ထပ်ပြီးပြောပြစီအားလုံးကိုကျေးဇူးတင်တယ်အစ်စ်နိုင်ငံသားဘွားကနေပြီးတော့ဂိုင်းတူစူးစမ်းပြီးအစ်စ်မြင့် passport ကြိုင်တဲ့အစ်စ်မြင့်နိုင်ငံတကူရဲ့နိုင်ငံသားဖြစ်အောင်ကျွန်တော်အတူတူစူးစမ်းရင်2025ကနေစပြီးဂုံယူဝင်ကြွားစားနဲ့နိုင်ငံတကာကိုသွားနိုင်ငံရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်